လူတယောက်ရဲ့တန်မိုးကိုသူပိုင်ဆိုင်ခဲ့တဲ့စုဖလားတွေနဲ့တိုင်တာမလားဒါမှမဟုတ်သူဖြတ်တန်းခဲ့ရတဲ့ဒဏ်ရာဒဏ်ချက်တွေနဲ့တိုင်တာမလားဘောလုံးလောကမှာတတက်လို့တင်စားခံခဲ့ရတဲ့ကက်စမဲရိုရဲ့ဘဝဟာရုပ်ရှင်ကားတကားတောင်ပို့ပြီးစိတ်လှုပ်ရှားစရာကောင်းခဲ့ပါတယ်အောင်မြင်မှုတွေရဲ့နောက်ကမှာမျက်ရည်တွေစာလောင်မှုတွေနဲ့မာနတွေကိုဒီနေ့ကျွန်တော်နဲ့အတူတူလိုက်ပါနားထောင်ပေးကြပါအောင်ခင်ဗျာကက်စမဲရိုရဲ့ဘဝဟာပန်းခင်းလန်းမဟုတ်ခဲ့ပါဘူးဗလာကြီးရဲ့စင်ရဲလုံးနဲ့ရက်ွက်လေးမှာမိခင်ဖြစ်သူကတာ3ယောက်ကိုတယောက်တည်းရုံးကန်ရှာဖွေခဲ့ရတာပါဖခင်ဖြစ်သူကသူ3နှစ်သားမှပင်အိမ်ပေါ်ကဆင်းကားခဲ့ပါတယ်ကက်စမဲရိုဟာအမြဲတမ်းပြန်ပြပြလေးရှိတဲ့ပုံမြင်တစ်ပုတ်ရှိခဲ့ပါတယ်တကယ်ချင်းနေဒိန်ရင်တောင်းနေတာကိုကြည့်ပြီးငါလဲတောက်ချင်နေတာကွာလို့တွေးခဲ့ပေမဲ့သူ့အမေမှာပတ်စံတစ်ပြားမှမရှိခဲ့ပါဘူးအဲ့ဒီစာလောင်မှုဟာသူ့ကိုကွင်းထဲမှာကြားတကောင်လိုရုံးကန်ဖို့တွန်းအားဖြစ်စေခဲ့ပါတယ်ငါအောင်မြင်မှဖြစ်မယ်ငါမိသားစုကိုကယ်တင်ရမယ်ဆိုတဲ့စိတ်နဲ့သူဟာဘောလုံးကိုအသေးလဲစူးစမ်းကန်ခဲ့ပါတယ်အသက်12နှစ်အရွယ်မှာတော့စာပိုလိုအတင်းရဲ့လူငယ်ခြေစမ်းပွဲကိုတွားရောက်ခဲ့ပါတယ်အဲ့ဒီမိမှာကလေးပေါင်း300ကျော်ရှိနေပြီးအားလုံးကတိုက်စစ်မှုလှုပ်ချနေကြတာပကားမိပြကဘသူတွေတိုက်စစ်မှုလဲလို့မေးတဲ့အခါလူရောက်40ကလက်ညှိုးထောင်ပြီးကက်စမဲရိုလည်းပါခဲ့တာပေါ့ဒါပေမဲ့ပြိုင်ဆိုင်မှုပြင်းထန်နှုံးနာကိုသူရိပ်မိသွားခဲ့ပါတယ်မိပြကဘသူတွေကကွင်းလယ်လူလဲလို့ထပ်မေးတဲ့အခါလက်ညှိုးထောင်သူ9ယောက်ပဲရှိခဲ့ပါတယ်အဲ့ဒီအချိန်မှာကက်စမဲရိုဟာသူ့ဘဝကိုပြောင်းလဲပြစ်မဲ့ဆုံးဖြတ်ချက်တစ်ခုချလိုက်ပါတော့တယ်ကျွန်တော်ကကွင်းလယ်လူပါလို့လိန်ပြောပြီးဝင်ရွေးခံခဲ့ပါတယ်အဲ့ဒီနေ့ကသာသူဟာတိုက်စစ်မှုအဖြစ်ဇွဲနှပဲနဲ့လောက်ခဲ့မယ်ဆိုရင်ဒီနေ့ကက်စမဲရိုဆိုတာရှိလာမှာမဟုတ်ပါဘူးပေါ်တိုတင်မှာခိတ္တအငားရောက်သွားကစားခဲ့ပြီးနောက်2015ခုနှစ်မှာတော့သူဟာရီယယ်မက်ဒရစ်တင်ကိုရောက်ရှိလာပြီးအဲ့ဒီအချိန်ကဥရောပဘောလုံးလောကမှာ KMC ဆိုတဲ့ဒနာရီအောက်မှာပြပြဝစ်သွားစေခဲ့တဲ့အခိုက်အတန့်လည်းဖြစ်ပါတယ် KMC လို့ပြောရင်လူတွေကသိမယ်လို့တော့ထင်ပါတယ်တိုနီခရူကအုံနောက်နဲ့ကစားတယ်မိုဒရစ်ကနှလုံးသားနဲ့ကစားတယ်ဆိုရင်ကက်စမဲရိုဟာအဆုတ်တစ်ခုလိုဖြစ်နေခဲ့ပါတယ်သူဟာပြိုင်ဘက်ရဲ့တိုက်စစ်တွေကိုကြိုတင်ဖျက်နိုင်တယ်ဖျက်ဆီးတယ်ပြီးရင်အသင်းဘော်တွေကိုဘောလုံးပြန်ပေးတယ်ချန်ပီယံလိဖလား9လုံးဆိုတာကစားသမားတိုင်းနဲ့အိမ်မက်မယုံပဲရှိနေပေမဲ့ကက်စမဲရိုကတော့အဲ့ဒီအိမ်မက်ကိုလက်တွေ့အကောင်ခဲဖော်နိုင်ခဲ့သူတယောက်လည်းဖြစ်ပါတယ်အခုတော့သူဟာအင်္ဂလန်ပြည်မှာပါအောင်မြင်မှုအလုံးရှာထားပြီးပေမဲ့သူဟာအိုဒက်စ်ဘုတ်ရဲ့ခက်ခဲတဲ့လမ်းမထက်မှာစိန်ခေါ်မှုတစ်ကိုရင်ဆိုင်နေရပါတယ်အသက်အရွယ်ရမမြန်တော့ပေမဲ့ဝေဖန်ခံနေရပေမဲ့သူရဲ့စိတ်သက်ကတော့အခုထိပြောင်းလဲသွားခြင်းမရှိသေးပါဘူးသူဟာအရှုံးပေးတတ်တဲ့သူမဟုတ်ဘူးဆိုတာကိုသူ့ရဲ့ဖြတ်တန်းလာတဲ့ဘဝခီးစဉ်ကတက်တည်ပြနေခဲ့ပါတယ်ကက်စမဲရိုရဲ့ဘဝကကျွန်တော်တို့ကိုစာတကြောင်းနဲ့တင်ခန်းစာပေးခဲ့ပါတယ်အဲ့ဒါကတော့မင်းဘယ်ကစတင်ခဲ့တယ်ဆိုတာမင်းရဲ့ကံကြမ္မာမဟုတ်ပါဘူးမင်းဘလောက်ထိပေးဆက်ဖို့အစဉ်သင့်ဖြစ်နေပြီလဲဆိုတာကတော့မင်းရဲ့ကံကြမ္မာပဲဆိုတာပါပဲဘဝကိုတိုက်စစ်မှုတယောက်လိုစခင်ခဲ့ပေမဲ့အတင်းအတွက်ရှင်တန်မှုအတွက်နောက်တန်းကနေအားလုံးကိုလိုက်ရှင်းပေးခဲ့ရတဲ့အမိုက်သိန်းကစားသမားဘဝကိုဂုံယူစွာရွေးချယ်ခဲ့သူတယောက်လည်းဖြစ်ပါတယ်အလင်းရောင်အောက်မှာတိုနီခရုမိုဒရစ်လိုတောက်ပနေချိန်မှာတော့ကက်စမဲရိုဟာအမောင်ထဲကနေအတင်းကိုထိန်းချောင်းပေးခဲ့ပါတယ်အဒီလိုကိုကျိုးစင်အနစ်နာခံမှုကလည်းသူ့ကိုချန်ပီယံလိဖလား9လုံးနဲ့ဒဏ္ဍာရီတယောက်ဖြစ်နေခဲ့တာလည်းဖြစ်ပါတယ်အခုအချိန်မှာတော့သူဟာခြေစမ်းပြနေပြီလို့ဝေဖန်ခံခဲ့ရပေမဲ့သူ့မို့မေးချင်တာကတော့တင်ကိုရောစာလောင်မှုနဲ့ပြည့်နေနေတော့ငယ်ဘဝကနေကမ္ဘာအထွတ်ထိပ်ထိရောက်အောင်တွားနိုင်မဲ့ခံနိုင်ရည်မျိုးရှိနေကြပြီလားလို့ပါပဲကက်စမဲရိုရဲ့ခေတ်ကကုံဆုံးသွားပြီလားဒါမှမဟုတ်ကြားတကောင်လို့အရှိန်ဟုန်နဲ့ပြန်လာအောင်ပါလားတင်းရဲ့အမြင်မှာတော့ကက်စမဲရိုဟာဘောလုံးသမားမှာအကောင်းဆုံး defensive midfielder 9ယောက်စင်းထဲမှာပါဝင်နေပါလား။ comment မှာတင်တို့ရဲ့စစ်မှန်တဲ့အမြင်တွေကိုလည်းမျှဝေပေးခဲ့ကြပါဦးခင်ဗျာ။နားဆင်ပေးခဲ့ကြတော့ပိတ်သက်အားလုံးကျေးဇူးထူးတင်ရှိပါတယ်ခင်ဗျာ။တာယာလာပါတော့နေလေးဖြစ်ကြပါလေခင်ဗျာ။ကျွန်တော်တင်ဆက်တော့ကက်စမဲရိုရဲ့အကြောင်းလေးကိုကြိုက်နေတတ်တယ်ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို like and subscribe လေးနဲ့ကူညီပေးခဲ့ကြပါအောင်ခင်ဗျာ။